စကိုင်းတိုင်းဒေသကြီးမော်လိုက်ခရိုင်ဖောင်းမြင်မြို့နယ်ကရားအုပ်စုတာစီကျေးရွာမှာချင်းမြင့်မြင့်ရဲ့ကြီးလို့ကဘာတွေပြိုပြီးပျက်စီးဆုံးရှုံးခဲ့သူတွေနေရာထိုင်ခင်းလိုအပ်နေကြပါတယ်။ဦးထွန်းထွန်းသိန်းကသတင်းတင်ဆက်ပေးထားပါတယ်ရှင်။ပြီးခဲ့တဲ့စက်တင်ဘာလထဲမှာမြင့်ရဲ့ကြီးကမ်းမပြိုပြီးနေအိမ်ခုနှစ်လုံးကျော်ဆုံးရှုံးခဲ့တဲ့လူတွေအခုချိန်ထိနေစရာနေရာမရှိဘဲနိဆာရအိမ်တွေမှာခိုးလို့နေကြရတာပါ။တာစီကျွရမှာအိမ်တော်စုပေါင်း190ကျော်ခန့်ရှိပြီးချင်းတွင်းမြင့်ရဲ့ကြောင့်ကမ်းမထပ်မံပြိုကျမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။နေစရာမရှိတဲ့တက္ကသိုလ်ကမများအနေစားရှိဖို့အတွက်နောက်ကိုကုလို့ဒီနှစ်လိုရေကြည့်လာလို့ရှိရင်အကျွမ်းတော်သတိဆိုင်ကြီးအစနေဖို့ထံဖို့အခက်ဖြစ်နေတဲ့အတွက်ကြောင့်နေဖို့နေရာဌာနကိုများကိုဒုက္ခရောက်နေကြတဲ့ပုဂ္ဂိုလ်များကိုနေရာဌာနရဖို့အတွက်ဒီဟာဟိုအာနာပိုင်အဖွဲ့စည်းနဲ့တကွာတောက်ချုံရင်မှုအစရှိတဲ့အဖွဲ့စည်းမြေအလုံးလို့ရတဲ့စီလျော်တယ်လို့တင့်လျော်တယ်လို့အကူညီဝိုင်းဝန်းပေးကြဖို့ကိုခုံးကြည့်အနေနဲ့မေတ္တာရက်ခံအထူးပဲမေတ္တာရက်ခံပါတယ်။တာစီကျွရဟာမကြာခဏဆိုသလိုကမ်းပါးတွေပြိုပြီးရေဘေးတားရောက်နေတဲ့အတွက်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဗန္ဒယင်းဝင်ကြီးအဖွဲ့ကလည်းရွာရဲ့အရှိတ်ဘက်အင်းတိုင်းကုန်းနေရာကိုတာစီရွာတစ်အဖြစ်ချမှတ်ပေးဖို့စီစဉ်ညွှန်ကြားခဲ့ပေမဲ့လည်းမြို့နယ်တာဝန်ရှိသူတွေကအခုအချိန်ထိပြောင်းရွှေ့ဖို့နေရာတတ်မှတ်ချထားပေးခြင်းမရှိဘူးလို့ရွာခံတွေကပြောကြပါတယ်။ဗန္ဒယင်းဝင်ကြီးဦးတင်ဝင်းကနေပြီးတော့မှဒီနေရာကိုတာစီရွာပထမရွာတဲ့တာစီရမယ်မင်းတို့ဒီနေရာကိုဆွဲပေးရမယ်လို့ဒါဝင်းကြီးအနေနဲ့တတ်မှတ်ပေးထားခဲ့တော့လေအခုချိန်အထိမြို့နယ်ရဲ့ညွန်ကြားချက်ဟာတစုံတရာမှမပေါ်လာတဲ့အတွက်ပြည်သူပြည်သားတွေဟာလာမဲ့မိုးရာသီရဲ့အခက်အခဲကိုရင်ဆိုင်ရမှာကိုတွေးပြီးကြောက်နေတဲ့ကြောက်နေကြပါတယ်ဒါကြောင့်မို့ဌာနဆိုင်ရာအထက်ကပုဂ္ဂိုလ်များသိရှိနိုင်ရန်ကိုဒါအတတ်နိုင်ဆုံးဆောင်ရွက်ပေးပါလို့ဒါတင်ပြလို့ပါတယ်အခု6လပိုင်းရည်ကြည့်ရတွင်အင်္ဂဘာပြည့်ပြည့်အိမ်မှာမကြံတိုက်စားလိုက်ပါလေရှင်ယနေ့ချင်းဒီသူများအိမ်နဲ့ခူခိုးရနေရပါသည်ရှင်အိမ်လည်းလုံးဝမဆောင်နိုင်ပါလက်ရှိရေပေဒုက္ခတွေရွာသူရွာသားတွေဟာမိုးကတွေအမိုးသဲတွေနဲ့နေထိုင်နေကြရပြီးလာမဲ့မိုးရာသီကမ်းမမပြိုခင်ရွာသူရွာသားတွေကကိုယ်စိတ်နဲ့ကိုအမြန်ဆုံးပြောင်းရွှေ့လိုကြတယ်လို့ပြောဆိုကြပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ